ဆာလံချံအခန်းကြီး93အငယ်1မှ5ထာဝရဘုရားသည်ဆိုးဆံ၍အာနုဘော်နှင့်တရားဆင်တော်မူ၏ထာဝရဘုရားသည်ထိုသို့ဝတ်ဆင်၍ခွန်အားကိုကပန်းစည်းတော်မူ၏တို့ဖြစ်၍လောကရသည်မလုံမရှားနိုင်အောင်တည်လျက်ရှိ၏ကိုရောဤပလင်သည်ရှေးဥစွာမှဆက်၍တည်ပါ၏ကိုရောသည်ရှေးကာလမှဆက်၍အစဉ်အမြဲဖြစ်တော်မူ၏အိုထာဝရဘုရားမြစ်တို့သည်ထကြပါ၏မြစ်တို့သည်ဟုံးတံကိုပေးကြပါ၏မြစ်တို့သည်လှိုင်းတဘူခတ်ကြပါ၏ရေမြန်းဟုံးတံနှင့်တကွသမုတ်တရားလှိုင်းတဘူတို့သည်အာကြီးသည့်ထက်ထာဝရဘုရားသည်မြင့်သောအရတ်၌တာ၍တကိုးကြီးတော်မူ၏တက်တေခံတော်မူချက်တို့သည်အလွန်မြဲမြံကြပါ၏အိုထာဝရဘုရားတန်ရှင်းခြင်းပါရမီသည်အစဉ်အမြဲအိမ်တော်၏အထရေဖြစ်ပါသည်